မင်္ဂလာပါကျွန်တော်မိတ်ဆွေတွေကျွန်တော်ခုဒီအိမ်လေးကိုကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီနေ့ရောင်းချပေးမယ်ဒီလိုမျိုးကားပါကင်လေးတွေလည်းပါမယ်နောက်ကအိမ်လေးကလည်းဒါ RC တစ်ထပ်တိုက်ကုန်မှအသစ်ကလေးဖြစ်တယ် location ကလည်းအရန်ကောင်းတယ်ကျွန်တော်မိတ်ဆွေတွေအားလုံးကြိုက်ကြမယ်ပြူးလင်မျိုးရဲ့ရက်ွက်ကြီး7မှာမှဒါလာရှိုးလမ်းမကြီးကြောကလည်းဖြစ်တယ်ပတ်ဝန်းကျင်လည်းအိမ်ကြီးအိမ်ကောင်းနေနဲ့ဒါဖွဲ့စည်းထားတယ်ကျွန်တော်တို့ဒါစန္ဒမွန်လမ်းပေါ်မှာတည်ရှိတဲ့ဒီအိမ်လေးကိုကျွန်တော်ကဒီနေ့ဒါကြက်သိန်း4200ညှိနှိုင်းစည်းလေးနဲ့ကျွန်တော်မိတ်ဆွေတွေကိုရောင်းချပေးမယ်ဒါမြေအကျယ်ဝန်းကတော့ဒါ25ပေနောက်ကို85ပေကျယ်ဝန်းနဲ့ဒါမြေခွက်ပေါ်မှာတိဆောက်ထားတယ်ဒါအိမ်လေးကတော့ RC တစ်ထပ်တိုက်အသစ်လေးပေါ့နော်အလဲကတော့ကျွန်တော်တို့ဒါအရှိဘက်အလဲလေးဖြစ်တယ်ဒီအိမ်ကနေကျွန်တော်တို့ဒါလမ်းလျှောက်သွားလိုက်တာနဲ့လာရှိုးလမ်းမကြီးကိုရောက်ရှိမယ်အိမ်လေးကတော့ဒါရေမီအစုံလင်ဖြစ်တယ်အလဲလေးကောင်းတယ်ဒီမှာhigh ကလည်းတော်တော်လေးမြင်းတဲ့အနေထားလေးရှိတယ်ဒီမှာလည်းကျွန်တော်ဒါလေကားလေးနဲ့အိမ်ထဲကိုဝင်ရမယ်လားကျွန်တော်အိမ်ထဲကိုလိုက်ပြပေးမယ်ဟုတ်ကဲ့ဒါအိမ်အဝင်မင်္ဂလာတကားမကြီးဖြစ်တယ်ကျုံးနေနဲ့အသုံးပြုထားတဲ့တကားမတွေဖြစ်တယ်ဒီမှာစီလင် height မြင့်တဲ့အနေထားရှိလဲအိမ်လေးကလည်းဒါကျွန်တော် foundation မြင့်မြင့်လေးနဲ့တိဆောက်ထားတဲ့အိမ်လေးဖြစ်တယ်ဒါတော့ကျွန်တော်ဒါ living room ဖြစ်တယ် living room ကလည်းကျွန်တော်ဒါဆိုပေ20အစိတ်လောက်ကျယ်ဝန်းမဲ့ living room ဖြစ်တယ်ဒီဘက်မှာဘုရားကန်းလုံးလို့ရတဲ့အနေအထားလေးရှိတယ်စီလင် height ကလည်းကျွန်တော်စောစောကပြောသလိုပဲနေမဲ့ဒါဆို73ပေဝန်းကျင်တော့မြင့်မဲ့အနေအထားလေးရှိတယ်လုံခြုံရေးတန်ပန်းတွေအားလုံးတက်ပြီးသားအိမ်လေးတစ်လုံးဖြစ်တယ်ချင်းလုံးစကားတွေကစအကုန်ထည့်ပြီးသားဖြစ်ပါတယ်ခင်ဗျနောက်ထပ်ဒီအိမ်ထဲမှာဆိုရင်ကျွန်တော်တို့ဒါ master bedroom 2ခန်း single bedroom 1ခန်းအိမ်ခန်း3ခန်းထည့်ပြီးတော့နောက်မှာတော့ dining kitchen တို့ထည့်ပြီးတော့တိဆောက်ထားတဲ့အိမ်လေးဖြစ်တယ်ဒါအိမ်ခန်းလေးတွေလည်းမစိုးတော်လေးကျဲတဲ့အနေအထားလေးရှိတယ်ဒါကတော့ကျွန်တော်တို့ဒါဆို master bedroom ပေါ့နော်ဒီ master bedroom ကတော့ကျွန်တော်တို့ဒါဆို12ပေ15ပေလောက်ကျဲမယ်ရေချိုးခန်းလေးတွေကလည်း4ပေကျွန်တော်တို့ဒါ10ပေလောက်ရှိမယ်နောက်ထပ်ကျွန်တော်ခန်းလေးပြပေးဒါကတော့ single bedroom ပေါ့နော်ဒီ single bedroom လည်းမစိုးပါဘူးဒါဆိုဒီလိုကဒါ10ပေလောက်ရှိမယ်ဒီလိုကတော့ကျွန်တော်တို့ဒါဆို16ပေလောက်ရှိမယ်နောက်ထပ်ဒါကတော့ဒါ dining kitchen room ပေါ့နော်ဒီ dining kitchen room နဲ့ကက်ရက်မှာတော့ဒီမှာ master bedroom တစ်ခန်းရှိမယ်ဒီ master bedroom လည်းတော်တော်လေးကျယ်တယ်ဒီမှာလည်းဒါ dining kitchen room လည်းကျယ်တဲ့နေတာလေးရှိပါတယ်ဒါလေဝေလေးတော့ကောင်းအောင်ပြတင်းတွေထည့်ပေးထားတယ်နောက်ဖေးတကားတွေတက်ပေးထားတယ်နောက်ဖေးမှာတော့ကျွန်တော်တို့ဒါဘုံရီချိုးခန်းအိမ်သာပါမယ်ဟုတ်ကဲ့ဒါဒီအိမ်လေးကသူကရေမီးအစုံလင်နဲ့လုံးဝလုံမနေရသေးတဲ့အိမ်လေးတစ်လုံးဖြစ်တယ်ဒါမြေကျယ်ဝန်းလဲ25ပေ85ပေကျယ်ဝန်းတဲ့အိမ်လေးတစ်လုံးဖြစ်တယ်ဒါအလဲရလဲအရှိလဲဖြစ်တယ်ပတ်ဝန်းကျင်ကလည်းဒါအရန်ကောင်းတဲ့ပတ်ဝန်းကျင်လေးတစ်ခုဖြစ်တယ်စန္ဒမုံလမ်းမကြီးပေါ်မှာလည်းတည်ရှိတယ်လာရှိုးလမ်းမကြီးနဲ့ဆိုရင်တော့ကြောကတ်လမ်းဖြစ်တယ်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီနေ့ဒါဒီအိမ်လေးကိုကြက်သိန်း4200ညှိနှိုင်းစည်းလေးနဲ့ရောင်းချပေးမှာဖြစ်တဲ့အတွက်ဒါဒီလိုမျိုးမြေအကျယ်ဝန်းနဲ့ကတော့ကျွန်တော်ဒီပတ်ဝန်းကျင်မှာကြက်သိန်း2500 3000လောက်ကိုဒါပေးဝယ်ရတဲ့ပတ်ဝန်းကျင်လေးတစ်ခုမှာအိမ်အသစ်လေးတစ်လုံးပါတာအောင်မှကျွန်တော်တို့ကဒါ4200ညှိနှိုင်းစည်းနဲ့ရောင်းချပေးမှာဖြစ်လို့ကျွန်တော်မိတ်ဆွေတွေဒီလိုမျိုးလုံးချင်းတိုက်အသစ်ကလေးတွေပြင်းလင်းမျိုးထဲမှာကျွန်တော်ဒါကြက်သိန်း2000 3000 4000အစားစားကျွန်တော်မိတ်ဆွေတွေလိုက်ရှာနေတယ်ဆိုရင်တော့ဒါကျွန်တော်ရဲ့ဖုန်းနံပါတ်39 9865 9864ကိုဆက်သွယ်နိုင်တယ်လို့39 9505 2524ကိုလည်းဆက်သွယ်လို့ရပါတယ်ခင်ဗျဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်